ဒီသာသနာတော်နေ့2566နှစ်မြန်မာတက္ကသိုလ်ဘန်ဘုံညာ84ခုနှစ်ခရစ်နှစ်29ရက်နေ့လ2023ဒီနေ့နေ့ကျန်ကုန်တိုင်းဘုံမျိုးတိတောင်ပိုင်းမျိုးနေ့ဒီနေ့မတရားရောက်ပေါ့2566ကျောင်းသောဝတ္တနာမယိကာယိဝံပါမိမိရတ္တသံတမယသိစေတိဥရံဥသောဇာတိသူရှိမိသားစုပေါင်းရောပေါင်းနေကြတော့ညထောင်းလက်စေတုကလုဒာယိကာမောင်စီသူကလုဒာယိကာမမာယိနိတေတိနှစ်ဖက်သောအမိအဖာမိကိုမောင်နှမပြေရောရောပေါင်းရောပေါင်းလို့မှာဒီဝဝိကြောင်းမဘုံဘဒနာဓမ္မယိတာယိမြမမိမိတို့ထဆန္ဒမြသံဃရိတာပင်တွေ့ဒီမှန်လေလူရောဝိနသိကျစေပရိတာပင်သူရောဝိနာတောင်ကျဓမ္မပုဇာလူရောဝိတသိနာတောင်ကျဤကံတိုင်းစီအနာရောအရှင်သူမြတ်တို့အတွက်လည်းပဲနဝကံမစတ္တိယကိုစက်တူတဲ့သူဆိုကြတာဖြစ်ပါလေလူရှင်မိသားစုပြီးမိမိကိုတက်ဆွမ်းတယ်များ။လာရောက်ပူဇော်ပူဇော်ထားတော့ကုလူကောင်းမှုနဲ့ဆက်ဆက်ပြီးတော့ဒီဥမောနာတရားလေးတွေကိုကုလူပေါ်ပြပေးပါမယ်။အဓိပတိစိတ်ထားတရားတော်အတားထင်ပါ။အတရားလေအဓိပတိစိတ်ထားဆိုတဲ့ဒီတရားလေးနဲ့ပဋ္ဌာနာကျေစုပြုပေးမှဖြစ်တဲ့ဒီတရားလေးကိုမပေါ်ပြနာကြတိလူချင်းမိသားစုတွေအားလုံးတော့မမေစီပြန်လာပြေးတာပေါ့တော့ပေါ့လို့ပါခြင်းစွာမေတ္တာပို့တာတော့ဓာတ်ထားဖြစ်ဓမ္မတပင်းစတင်ခံအောင်ဒေစီတံပတိတံဒုံရှင်ဖိပမိဝသမိစတုသဗ္ဗေပူရင်တုသင်္ကပ္ပံစံတော်ပဏ္ဏရတောယထာဒုံရှင်ဓမ္မကံအလုဒာယကမောင်စီသူအလုဒာယကမမဤသိဉ္စနဖက်သောအမိဖာညီကိုမောင်နှမဆွေတော်မျိုးတို့အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြဘုံတော်အားလုံးသောဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်ဧစီတံစိတ်ဖြင့်ယေစုအထုလိုအပ်သည့်ဆုလယရနာခြားပြသည်၎င်းပဋ္ဌိတံနှုတ်ခြင်းမပြတ်တောင်းတအပ်သည့်ဆုလယရနာဖြာပြသည်လည်းကောင်းဟိဗံမိဝလင်မြန်သောစွာသာလေသမေစတုကောင်းစွာမသွေပြည့်ပြည့်စုံမစေတည်းသဗ္ဗေအလုံးစုံကုန်သောတိကပံချင်းစီမန္တမယတော်သည်တံတော်ပဏ္ဏရတောယထာသေစင်္ဂယေတတိတင်ထောင်းလာပြည့်ဝန်ကဲ့သို့ဘုရင်တို့ကောင်းစွာမသွေပြည့်စုံနိုင်ကြပါစေကုန်တည်း။ဒီဒီနေ့အလုရှင်မိသားစုနေအလုံးတော်ဓမ္မမေစီတရားနာပရိသတ်ပေါင်းတော်ကောင်းအားအနုမောဒနာတရားလေးတစ်ခုရုပ်ပြပြီးမှကတော့အဓိပတိစိတ်ထားတဲ့ပါလေလေဘဝမှာအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်အဓိပတိစိတ်ထားမျိုးဖြစ်အောင်ပြုစားကြရမယ်ဒီလိုပါနော်အဲ့တော့အဓိပတိစိတ်ထားလို့ပြောတော့အဓိပတိနဲ့ပတ်သက်ပြီးတော့ဘယ်အားလုံးနဲ့နိုင်ဆိုကြရအောင်စန္ဒာဓိပတိဝိရိယဓိပတိသိတာဓိပတိဝိမန္တာဓိပတိစန္ဒာဓိပတိဝိရိယဓိပတိသိတာဓိပတိဝိမန္တာဓိပတိအဓိပတိတရားဘယ်နှပါလဲ၄ပါးရှိတယ်အဲ့ဒီဓိပတိတရား၄ပါးတဲ့စန္ဒာဓိပတိစန္ဒာဆိုတာကတော့အလိုရှိတဲ့သဘောလေးကိုပဲစန္ဒာလို့အလိုရှိတဲ့သဘောကလေးကျမ်းမာခြင်းနဲ့သဘောချမ်းသာခြင်းနဲ့သဘောအလိုရှိတဲ့သဘောတရားကလေးကိုစန္ဒာ
ဲလိုရှိတဲ့သဘောတရားလို့ခေါ်တဲ့ဒီဆန္ဒကလေးမှာဆန္ဒဖြစ်ုံဆိုရင်အကြောင်းကျိုးမငြိညွတ်တာနဲ့ပျက်စီးသွားနိုင်အကြောင်းကျိုးမငြိညွတ်တာနဲ့ပျက်စီးသွားနိုင်လေဥပမာအားဖြင့်တို့ရှောင်းဝင်ကောင်းတဲ့ကြီးမှာအလိုလိုမလိုရည်ရထားတယ်ဟိလိုလိုချင်တယ်ဆိုတာကဆန္ဒဒါပေမဲ့လို့အလိုလိုချင်တဲ့ဆန္ဒကလေးမှာနည်းနည်းကလေးကျမ်းမာကြီးကဖြားခြင်းတလိုလိုဖြစ်တယ်မလိုဖြစ်တော့နာစည်းခြင်းတလိုလိုချောင်းဆိုးတလိုလိုဖြစ်လာတယ်ရှင်ဘုရားတပည့်တော်တို့မလိုဖြစ်တော့ဘာဖြစ်လို့လဲကျမ်းမာကြီးစဉ်းမပြေဘူးဒါပါလဲမြေဆန္ဒပျက်စီးတော့အဖြစ်ကိုပြည့်စုံသွားတာလည်းမီးဆန္ဒကမထက်တန်ဘူးဆန္ဒကအကြီးမှုမဖြစ်ဘူးဆန္ဒကဥပစာတကယ်ကိုမဖြစ်မနေတူမယ်လို့ဆုံးဖြတ်ချက်ချထားရင်အခုမောင်းစီမောင်းစီသူတို့မအီသိမ့်ဘူးဒီဘောင်းကြောင့်တိုက်ကြီးမှာတို့ကုသသွားလို့မရတို့ဆွမ်းလေးပတ်ကလိုက်ဦးမယ်ဆိုပြီးတော့အဲ့ဒီလိုရည်ဝဲထားတဲ့ခါမှာကျမ်းမာရေးကောင်းကောင်းမကောင်းကောင်းအာအာမအာအာလူမဲ့လူ28ရင်းဒီကိုတို့ဆုံးဖြတ်မယ်လို့ပြောထားတာအာလေလူမာပဲမအာလေလူမာပဲဒီကောင်းတယ်လူမာပဲဒီမကောင်းတယ်လူမာပဲသူ့ကိုလူမာပဲဆိုတာဆန္ဒကထက်တန်သွားဆန္ဒကထက်တန်သွားတယ်အဲဒီလိုထက်တန်သွားတဲ့ခါမှာဆန္ဒကအကြီးမူကြီးဖြစ်သွားတာမဖြစ်မနေသူ့ကိုလူမဲ့ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်သူ့ကိုလူမဲ့ဆိုတာဆန္ဒကအကြီးမှုဖြစ်သွားတယ်သိပေရတယ်အကြီးအမှုဆိုတာကိုစာလုံးကတော့အဓိပတိအဲ့ဒီဆန္ဒကသာအကြီးမှုဖြစ်သွားပြီးခေါင်းဆောင်ဖြစ်သွားပြီးအဓိပတိတက်သွားပြီးဆိုလို့ရှိရင်ဝိရိယစိတ်ဓာတ်ဝိမာန်ဓာတ်နောက်ကလိုက်ခေငါဘာမှပြောမနေတာဟုတ်မှာပဲဘာကြီးဖြစ်နေဖြစ်နေကွာသူ့ကိုလူမှာပဲဆိုပြီးတော့ဆန္ဒကအဓိပတိတက်သွားရင်ပြည့်စရာအကြောင်းမရှိတော့ဘူးအဲ့လိုမှမဟုတ်ဘဲနဲ့ဆန္ဒကပြောညာပြောညာဆိုရင်တော့အကြောင်းကိုမငြိညွတ်တာနဲ့ဒီဝေချက်ပြည့်စည်တော့တယ်အဲ့တော့ဘောကမှလည်းအတူတူပဲချမ်းသာခြင်းနဲ့ဆန္ဒကလေးသာရှိချမ်းသာဘူးချမ်းသာအဲ့တော့မိမိတို့ဘောကမှချမ်းသာခြင်းနဲ့ဆန္ဒကလေးရှိမှုတော့ချမ်းသာခြင်းနဲ့ဆန္ဒမာချမ်းသာခြင်းနာချမ်းသာခြင်းနာဆိုပြီးတော့ကိုယ်ကကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့ဆန္ဒသာတကယ်ရှိဘူးသူဟာကြီးပွားတိုးတက်တယ်အဲ့ဒီချမ်းသာခြင်းနဲ့ဆန္ဒကိုမရှိဘူးအချမ်းသာခြင်းညာချမ်းသာခြင်းနဲ့ဆန္ဒရှိရင်ချမ်းသာကြောင်းဒီလန်းနေရှာမှာပဲဘလို့နည်းနဲ့ချမ်းသာနိုင်မလဲဘလို့နည်းနဲ့အောင်မြင်မလဲဘလို့နည်းနဲ့စင်ပြေမလဲဆိုတာရှာကြံတော့မှာဤတည်းကြောင့်ချမ်းသာခြင်းနာပထမအဦးဆုံးချမ်းသာခြင်းနဲ့ဆန္ဒအဲ့လိုချမ်းသာခြင်းနဲ့ဆန္ဒသာရှိရင်ဆန္ဒကိတခုတည်းနဲ့ကိုချမ်းသာနိုင်တယ်။နောက်ဒုတိယကဝိရိယဝိရိယဆိုတာကတော့ကြိုးစားအထုတ်တယ်။အဲ့ဒီကြိုးစားအထုတ်တဲ့ဝိရိယကလည်းပဲပုံမှန်ကြိုးစားအထုတ်မှုလောက်နဲ့ဟုတ်ပဲနဲ့တကယ်ကိုမဖြစ်မနေထက်ထန်တန်ကြိုးစားတာမျိုးဆိုရင်ဝိရိယကခေါင်းဆောင်တဲ့အဆင့်ကြည့်မှုဖြစ်တဲ့အစဉ်ဆိုရင်ဝရိယလည်းကတော့အဓိပတိပါချက်ဝရိယအဓိပတိဒါပြနာနာငါကျူးစားမှာပဲကွာဆိုတာမျိုးကဝရိယအဓိပတိစိတ်ထားမျိုးပဲအဲ့ဒီလိုသာကျူးစားရင်လည်းဘဝမှာအောင်မြင်မှုဆိုတာရှိဘူးတဲ့ဝရိယစိတ်ဓာတ်စိတ်ဓာတ်မိမိရဲ့စိတ်ဓာတ်လည်းပဲအောင်မြင်ခြင်းနဲ့စိတ်ရှိရချမ်းသာခြင်းနဲ့စိတ်ရှိရမယ်အဲ့ဒီလိုချမ်းသာခြင်းနဲ့ချမ်းသာခြင်းနဲ့စိတ်ဓာတ်ရှိချမ်းသာလောကလူသားတွေမှာညာတော်အဖြစ်စိတ်ထဲမှာချမ်းသာခြင်းတယ်လို့လည်းမရှိပါဘူးခဲ့။အောင်မြင်ခြင်းတယ်လို့လည်းမရှိပါဘူးခဲ့ဆိုပြီးတော့ပေါ့ပေါ့တန်တန်နေခြင်းနဲ့ပုံကိုယ်တွေကများတယ်။တကယ်ချမ်းသာခြင်းနဲ့စိတ်သာရှိချမ်းသာဘူး။မသူများတဲ့တာရမယ်။သူများတဲ့ချမ်းသာရမယ်ဆိုတဲ့စိတ်သာရှိရင်ချမ်းသာတယ်။အောင်မြင်ခြင်းနဲ့စိတ်သာရှိရင်အောင်မြင်ပါတယ်။အဲ့ဒီလိုတဲ့မိမိရဲ့စိတ်ထက်ထင်ခိုင်နာမျိုးကိုစိတ်ဓာတ်ဓိပတိလို့စိတ်ဓာတ်ဓိပတိနဲ့ပတ်သက်ပြီးတော့ညံ့သွားပြန်ခြင်းကိုရောမြတ်ကြီးရဲ့အလောင်းတော်ဟိုဘုရားအလောင်းတော်ဟောဝေတန္တရာမင်းဘောရုံကဆိုလို့ရှိရင်သားတော်လေးတွေတမိတော်လေးတွေကိုစုစကားပုံနာကြီးကလာပြီးတော့အလူခံနေအဲ့ဒီလိုအလူခံတဲ့အခါမှာဝေတန္တရာမင်းကြီးကကိုသားတမိတွေကိုတဲ့
Sirena, don't yet ten be of Ludan like. Any look, Ludan, a kama, Luzagabo nine yet, he thought the meeting would be silly who can why be a having a little pot. He thought the meeting would june a dope be or decade. Yet ne be of all. And a good adami would do late, we are the june a dope be or yet ne be or for one day so long. တော်တော်စောကားနေပြောပြရတာ။ဒါပေမဲ့လို့အဲ့ဒီစောကားနေတဲ့အနေထားကိုကြည့်။ငါကလည်းသူဟာသေးတယ်ကွာ။ကျိုးနဲ့တုတ်ပြီးတော့ရိုက်နဲ့လည်းခေါ်သွားသေးတယ်။ငါစီရင်တာစောကားတာပဲဆိုပြီးတော့ဝတ္တန္တရာမင်းကြီးကတန်တရာထားအောင်ဆွဲထုတ်။ငါ့ကိုစောကားလေးကြီးခြင်းဆို။ဒါပေမဲ့လို့သူပြန်စဉ်းစားလိုက်တာကဩ။အဲ့ဒီလိုရေးရဲ့ဆက်ဆက်သူလူခံတဲ့ပုံပုံကိုသူ့နိုင်မှ ဒါပေမဲ့ဒါရှင်ရောင်မြတ်ကြီးရဲ့ထောက်ပံ့နေဖြစ်မှာပါလားဆိုပြီးတော့ဝတ္တန္တရာမင်းကြီးကသူ့စိတ်ကိုပြန်ချိန်ပြီးတော့သူပြအောင်ပြီးသွားတယ်။နောက်မြန်အောင်တော်မြောင်မင်းဘဝမြောင်မင်းဘဝရခဲ့စဉ်အားလုံးကမြန်အောင်မြောင်မင်းဟာဒီဝရအောင်ပုံနာကြီးတော်တယ်မှာဒီဝရအောင်ပုံနာကြီးကရေစာလုံးလို့ရေရင်းတက်ကြီးတွေကို တခါတည်းငုတ်ကြည့်လိုက်တဲ့အခါမှာယူရင်းပြည့်ကြီးတွေပြုတ်ကြသွားတယ်။အဲ့လိုပြုတ်ကြသွားတဲ့အခါကျတော့အော်ဟစ်ပြီးတော့နေတဲ့အတန်ကြားလို့ဘုရားလောင်းကသွားကြည့်တော့ဟာဘုံသားကြီးပြုတ်ကြနေတာပဲ။ဆိုတော့အဲ့ဒီဘုံသားကြီးကိုယူရင်းပြည့်ချဲရနေပြီးတော့ဘုရားလောင်းမြောင်မင်းကသူ့ကိုဂုံးပိုးပြီးတော့တခါတည်းဆယ်တင်ပြီးတော့အပေါ်ကယ်တင်ဘုရားလောင်းမြောင်မင်းကဘုံသားကြီးကိုအပေါ်ယူရင်းပြည့်ချ
ြည့်ပြီးတော့တစ်ပင်လေးတမင်အောက်မှာနားနေရင်းနဲ့စောစောကပြုတ်ကြတဲ့ပုံနာကြီးရဲ့ပေါင်းပေါ်မှာဘုရားလောင်းမြောင်မင်းကပေါင်းပေါ်မှာခေါင်းလေးပုတ်ပြီးတော့အိတ်ငါသူ့အသက်ကယ်ထားတာပဲအဲ့တော့မလုံးတော့ပါဘူးဆိုပြီးတော့ပေါင်းပေါ်မှာခေါင်းလေးအုပ်ပြီးတော့အိတ်နေတဲ့ချိန်မှာပုံနာစောစောကရည်ရွယ်နဲ့ပြုတ်ကြတဲ့ပုံနာအာဒါမြောက်သားစားခြင်းကြာလာပြီမြောက်သားစားခြင်းကကြာလာပြီအခုကံကောင်းရင်တော့မုတ်စိတ်ပြန်ဆွဲမြောက်ကငါပေါင်းပေါ်တော့ရောက်နေပါလားဆိုပြီးတော့ဘာမပြောညာမပြောနဲ့အနိမ့်မှာရှိနေကြောက်ခဲနဲ့ဘုရားလုံးမြောက်မင်းရဲ့ခေါင်းသူ့ပွဲလိုက်အဲ့ဒါနဲ့ဘုရားလုံးမြောက်မင်းကခေါင်းပွဲတော့ပြီးတော့တွေးတွေထွက်ပြီးထွက်ပြေးရအဲ့လိုထွက်ပြေးတဲ့ခါကျတော့ဒီပုံနာမှာဘုရားလုံးမြောက်မင်းကိုထွတ်တတ်တဲ့ပုံနာကတိုးတဲ့ရောက်လာပြီးတော့တိုးတဲ့ကနေအပြင်းမဖတ်တတ်ရှိအဲ့လိုမထွက်တတ်တဲ့ခါမှာဘုရားလုံးမြောက်မင်းကတဲ့မောင်နီးပြီးတော့သူ့ခေါင်းကခေါင်းပွဲပြီးတော့ထွက်လာတဲ့သွေးဆက်ကလေးတွေလမ်းပြသွားတယ်ခေါင်းပွဲပြီးတော့သွေးဆက်ကလေးတွေကျတယ်အဲ့ဒီသွေးဆက်ကလေးတွေလည်းကိုလမ်းပြသွားသေးတာဘုရားအလောင်းကုတော်ကောင်းများကြတော့ဟိုဟိုကသူ့အသက်ကိုကယ်တယ်အဲ့ဒီယေရှုတရားကိုနားမလည်ဘဲနဲ့သူ့ခေါင်းကိုထွက်တတ်တဲ့ပုံနာကိုခေါင်းပွဲနေတာတောင်မှဘုရားအလောင်းမြောက်မင်းမင်းစိတ်လေးချပြီးတော့တမ်းပြသွားသူတော်ကောင်းကြီးတွေရဲ့စိတ်ဓာတ်ကဘလောက်ပင်စောကားစောကားသူတော်ကောင်းကြီးတွေရဲ့စိတ်ဓာတ်ကသူတော်ကောင်းစိတ်ဓာတ်တကယ်ဆိုရင်ဒီပုံနာကွာရက်ဆက်လိုက်တာငါလည်းသူ့အသက်ကြရသေးတယ်ငါကောင်းနေကြခွဲသေးတယ်သူ့လမ်းတိတိမတိတိနေမစီကွာတာမှဆိုရင်ဒီလိုထားပါဒါပေမဲ့လို့သူတော်ကောင်းကြီးတွေရဲ့စိတ်ဓာတ်ကတော့အသက်ကိုလည်းကယ်ခဲ့တယ်အမိမဲလို့အဲ့ဒီစေတနာကမှမထောက်ထားပဲနဲ့ခေါင်းကိုရိုက်ခွဲပြန်တော့လည်းပဲမတိမချင်းကသူ့သူ့ကိုဆောင်ရွက်မယ်ဆိုတဲ့စိတ်ထားနဲ့ခေါင်းမှကြတယ်ဦးစိတ်ကလေးကိုတန်းပြပေးခဲ့တာဒီဇာတ်နှစ်ခုကိုပြန်ကြည့်ဘုရားမြောင်မင်းဘဝတုန်းကလောကကြီးအတွက်စေတနာထားခဲ့တယ်ဒါပေမဲ့လို့လောကလူသားတွေစေတနာကိုတန်ဖိုးထားတယ်ဝိသန္ဒနာမင်းလက်ထက်တုန်းကလည်းပဲစေတနာထားပြီးတော့သားတွေတမိတွေထူခဲ့တယ်အဲ့လိုစေရနာကိုတော့မှမငင်းညာမထောက်ထားပဲနဲ့ငါရှိကိုကျိုးတုပ်ပြီးရိုက်နေပြီးပေါ်သွားပြီ။ဘုရားအလုံးမှာဒီကောင်းနေငါစေရနာကိုနားမလည်ဘူးကွာအထူးတော့ငါပါရမီမဖြည့်တော့ပါဘူးဆိုရင်ဘုရားဆိုတာလောကကြီးဖြစ်လာ။အဲ့လိုငါတို့စေရနာကိုနားလေလေမလေလေငါအတတ်နိုင်ဆုံးတော့ကောင်းတာကိုလုပ်မယ်။အဲ့တော့လောကလူသားတွေကလ
လောကကြီးကငါပုံမှာစေတနာငါလဲလဲမလဲလဲငါအတတ်နိုင်ဆုံးတော့ကောင်းတာလုပ်ပါမယ်ဆိုပြီးတော့အခက်ခဲတွေဘလောက်ရှိရှိစိတ်ဓာတ်မကျစိတ်ဓာတ်ဒီပတိစိတ်ဓာတ်ဒီပတိဆိုတော့အခက်ခဲတွေနဲ့ဘလောက်ကြုံကြုံစိတ်ဓာတ်ကြွားရဘူးအာဒီပတိပဲစိတ်ဓာတ်ဒီပတိအခုမောင်စီလူတို့ဟော မအီးသိမ့်လို့ဘောအလုံးပြားနာပြိတ္တတွေဘောဘဝမှာအခက်ခဲဆိုတာရှိနေတယ်နော်အခက်ခဲဆိုတာရှိဘူးလူတိုင်းလူတိုင်းမှာအခက်ခဲရှိတာပဲဘုံဘုံလူတွေလည်းရှိတာပဲအဲ့တော့မင်းတို့တွေလည်းပဲအဲအခက်ခဲဆိုတာအခုမရှိရင်နောက်ရှိမှာအဲ့လိုအခက်ခဲတွေနဲ့ကြုံရင်စိတ်ဓာတ်မကြပဲနဲ့ဘောကအတန်နိုင်ဆုံးဘောကအောင်မြင်အောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်မျိုးကိုအားစေလို့ပေါ့အဲစိတ်ဓာတ်ဒီခက်ခ
စိတ်ကြည်ရင်ဘောဖြစ်သွားတာစိတ်ဆိုးရင်ဘောကဆိုးတယ်စိတ်ညစ်ရင်ဘောကညစ်နေတာအဲ့တော့စိတ်ဓာတ်ကိုတကယ်ကိုခိုင်ခိုင်မာမာနဲ့တတ်နိုင်ဆုံးဘုသူ့ဘုံမှာမစော်ကားဘူးငါတတ်နိုင်ဆုံးအောင်မြင်လို့ပဲဆိုတဲ့စိတ်ထက်ရှိအောင်မြင်ခြင်းနဲ့စိတ်ရှိအောင်မြင်အဲ့ဒီလိုစိတ်ထားမျိုးကိုဒါစိတ်ဓာတ်ဒီပတိလို့ခေါ်ရောစင်နာကတော့အခုမောင်စီသူတို့ဘောမယီသိသူဘောအကုန်လုံး အခုတရားနာပရိသတ်တွေကိုအားလုံးဒီတရားဟောတယ်ဆိုတာအလို့ရှိနေတယ်မဟုတ်ဘူးအားလုံးအားလုံးနိုင်တာရမယ်အားလုံးနာယုံပြီးတော့ဒီတရားတိုင်းနိုင်တာကျင့်သုံးနိုင်ရင်မအောင်မြင်ရမှာလားအောင်မြင်ရမှာလားအောင်မြင်ခြင်းရဲ့ဘာစိတ်ထားရမလဲဒီပတိစိတ်ထားဒီပတိစိတ်ထားတာမျိုးအဲ့လိုမိမိတို့ကဒီပတိစိတ်ထားရင်အောင်မြင်နိုင်တယ်ဒီလိုမှတ်ရအဲ့တော့အဓိပတိတရားအခုဆိုရင် ပထမဦးဆုံးကသန္နာဓိပတိအဲ့တော့အောင်မြင်ခြင်းနဲ့သန္နာရှိရဒုတိယကဝိရိယဓိပတိကျိုးစားခြင်းနဲ့သိရှိရတယ်တတိယကစိတ္တာဓိပတိစိတ်ထက်ထန်ခံရနောက်ဝိမာန္တဓိပတိဆိုတာကပြင်းဝိမာန္တဓိပတိဆိုတာပညာပညာဆိုတာဘာလဲသိအကြောင်းအကျိုးအကောင်းဆုံးကိုဖွဲ့ချပြီးတော့သိနိုင်တာကိုပညာလို့ ပညာပကာရိနသာနာတိတိပညာပကာရိနအပြာအဖြင့်သာနာတိတိတပါပိဣတိတတမထုကြောင့်ပညာပညာလို့ခေါ်ပါပြီအပြာအဖြင့်သိနေဆိုတာအကြောင်းကိုအကြောင်းလို့သိတာမျိုးအကျိုးကိုအကျိုးလို့သိတာအကောင်းကိုအကောင်းလို့သိတာအဆိုးကိုအဆိုးလို့သိတာမျိုးအကြောင်းအကျိုးအကောင်းဆိုးကိုဖယ်ချပြီးတာကိုဘာလို့ခေါ်ပညာလို့ခေါ်အဲ့ဒီအကောင်း အဲ့ဒီပညာကဘောမှာဒီကြည့်ဆုံးဒါစင်ရဲ့ကြောင့်ကချမ်းသာကြောင့်ကဒါကစင်ရဲ့ကြောင့်ဟုတ်မဟုတ်ချမ်းသာကြောင့်ဟုတ်မဟုတ်အောင်မြင်ကြောင့်ဟုတ်မဟုတ်ဖွဲ့ချမ်းတည်တာဘာလို့ပေါ့ပညာလို့ပေါ့အဲ့တော့အဓိပတိတရားအလုံးဘယ်နှပါးလဲဆိုရင်၄ပါးရှိပါပြီပထမဦးဆုံးကစန္ဒာ ဒုတိယကဝီရိယ တတိယကစေတ္တာစရုခကဝိမန္တဆိုပြီးတော့အလုံးဘယ်နှပါးလဲအေး၄ပါးရှိပါပြီအဲ့ဒီ၄ပါးထဲမှာစန္ဒကိုယ့်ရဲ့စန္ဒကမှန်သလားမှားသလားဆိုတာဘယ်နဲ့ထိမလဲမိပညာနဲ့ထိရကိုဖြစ်ခြင်းတဲ့စန္ဒကမှန်နေသားမှားနေသားကိုချမ်းသာခြင်းနဲ့စန္ဒကမှန်မို့မှန်လားမှားမို့မှန်လားဆိုတာကိုဆုံးဖြတ်ချက်ချပြီးမှထိမ့်ပြီးမှဘုရားထိမ့်ပါပညာထိမ့်ဝိမန္တထိမ့်ပါ ပညာအထိပ်ဝိမာနအထိပ်ဆန္ဒနောက်ဝိရိယကိုကြိုးစားနေတဲ့ဒီကြိုးစားအထောက်မှုဝိရိယကပေါ့မှန်ရဲ့လားမှားမြန်မှားနေသလားဆိုတာကိုထိမ့်ပြီးမှတူပါထိမ့်ပါပညာအထိပ်ဝိမာနလို့ပညာအထိပ်ဆန္ဒဝိရိယစိတ်ဓာတ်ကိုယ့်ရဲ့စိတ်ကပေါ့အောင်မြင်နိုင်တဲ့စိတ်ပေါ့ပေါ့ပေါ့ကေတာကိုယ့်ရဲ့စိတ်ကပေါ့တကယ် ဒီစိတ်ထားကတော့နှံ့ရဲ့လားမှားမှားနေသလားဆိုတဲ့အဲ့ဒီစိတ်မှန်မှန်မှားမှားဘူးလေပဲဒီကထိမှာပညာထိမှာဆန္ဒကိုနည်းနည်းနဲ့ပညာနဲ့ထိဝိရိယကိုလည်းပညာနဲ့ထိစိတ်ကိုလည်းအဲ့ဒီလိုထိနိုင်ဘောမအောင်မြင်အောင်မြင်ခြင်းရဲ့အဓိပတိတရားဘယ်နှပါးမှတ်ထားရလဲ ဒီပါမှတ်ထားရတယ်အဲ့ဒီအဓိပတိတရား၄ပါးထဲမှာရှေ့သုံးပါးကိုဘယ်နည်းထိရပညာနဲ့ထိနိုင်တာအဲ့ဒါဆိုရင်ဘောကမအောင်မြင်ဘူးဆိုတာမရှိဘူး
ောင်းမြင်မှုဆိုတာရှိဘူး။အေးအဲ့တော့ဒါဘုံဘုံတို့ကြုံလို့ပြောရမှာပေါ့နော်။နိုင်ဤသိဤလို့မိသားစုတွေဘာမှဆိုလို့ရှိရင်မာကျော်ကြီးရဲ့ဒူးစားတယ်ဒူးစားတယ်အာအရှင်ဖေဟာသူကမိုးရွာရွာနေဦးဦးသူကအမြဲတမ်းထွက်ပြီးတော့ဒူးစားတာဗျာ။အရှင်ဖေဟာဘလောက်ဝေးဝေးအဲ့တော့ဘုံမာကျော်ပြောလိုက်လို့ရှိရင်ဘလောက်ဝေးဝေးကုန်ပစ္စည်းတွေကိုလားတည်တာဗျာ။အရင်ကတွေးစားတာဗျာဆိုတာအဲယောဂလူတွေကအဲ့ဒီဘုံဘုံလို့ပြောကြတယ်အဲ့လိုပြောကြတယ်ဆိုတော့ဘုမာကျော်ကအခုမှခုရွာမှာဆိုရင်အောင်မြင်တယ်ဟာခုရွာအနေထားနဲ့ပြန်ကြည့်ဒါထိုက်တဲ့တော့အောင်မြင်မှုတွေရတယ်ဘုမာထိုက်တဲ့တော့ပြည့်စုံတယ်အလိုလိုအိတ်နေကြလို့ပြည့်စုံတာကတွေးစားလို့တွေးစားဓမ္မထားရတယ်နော်အဲ့လိုတွေးစားတာကိုအဝိရိယဒါဒီထက်မကဘုံဘုံတို့ဟိုဝိရိယတိပိဆိုတာကတော့ဘုရားဟောင်းကြီးရဲ့စိတ်ထက်ပေါ့။အဲ့တော့ဒီထက်မကကိုကအဲ့ဒီဝိရိယကိုဘုရားဟောင်းတို့ရဲ့ဝိရိယမျိုးမဟုတ်ရင်တောင်းကဝိရိယကိုအဓိကထားပြီးလို့ကျူးစားရင်ဝိရိယတိပိလောက်ဒီပါကျူးစားရင်ပြီးတော့အောင်မြင်မှာလားအောင်မြင်မှာလား။အဲ့တော့မာကျော်ကြီးတို့သူကျူးစားတယ်ဆိုတော့ဝိရိယတိပိလောက်ဒီပါဖြစ်သွားတယ်။အဲမချမ်းသာခြင်းလားချမ်းသာခြင်းလား။အောချမ်းသာခြင်းနဲ့ဆန္ဒခြင်းကျူးစာချမ်းသာခြင်းနဲ့ဆန္ဒကဆန္ဒတိပတိဆန္ဒတိပတိနောက်ဝိရိယနဲ့ကျူးစာတဲ့ဝိရိယတိပတိကိုယ်စိတ်ကလည်းဟိုမူရတာနေမူတာလည်းတော့ငါတို့ကတော့လိုက်တယ်ဆိုရင်ဘောခေါ်မှာပဲဒါတော့အပစ္စည်းတင်ပြီးတင်မယ်ဆိုရင်ငါတို့ဘောတင်မှာပဲဆိုတဲ့စိတ်တက်ကမူရတာနေမူနေမထားတဲ့တကယ်ကိုကျူးစာခြင်းနဲ့စိတ်တက်ကစိတ်ဓာတ်တိပတိစိတ်ထားမျိုးကိုပြောလို့ရတယ်ဒီအဲ့ဒီလိုလုံးမအောင်မြင်မှာกว่าဒီဘူးမူရတွေလုံးဒီလိုတော့ဘယ်လိုလုံးချမ်းသာမလဲกว่าဆိုတဲ့အကျိုးအကြောင်းကိုသိတာကပါလဲဒီပညာပေါ့လေဒါကြောင့်ဘဝမှာအောင်မြင်ခြင်းနဲ့ဆိုရင်မှတ်သားထားရမှာအဓိပတိဘုရားကလည်းပါလဲဒီပါစန္ဒရဲ့ဝိရိယရဲ့စိတ်ဓာတ်ရဲ့ဝိမန္တရဲ့ဆိုတဲ့၄ပါးရှိတဲ့အထဲမှာရှိ၃ပါးကိုနောက်ဆုံးကဝိမန္တလို့ခေါ်တဲ့ပညာနဲ့ထိနိုင်အောင်ကျူးစားရင်မောင်စီလူရောမိုင်းတိန်လူရောအလုံးစုံတရားနာပရိသတ်တွေဘဝမှာမောင်မြင်ညမှာလားအောင်မြင်ညမှာလားအောင်မြင်ရင်ဘာစိတ်ထားဒီပတိစိတ်ထားအောင်မြင်ရင်ဘာလဲလေအဓိပတိစိတ်ထားမျိုးဝေးပြီးတော့ကျူးစားရင်ဘဝမှာအောင်မြင်မှုဆိုတာရှိပါဘူးတဲ့မြတ်စွာဘုရားကတော့သန္တာဝတ္တောဂိဏာမကမ္မန္နသိစတိဝရိယဝတ္တောဂိဏာမကမ္မန္နသိစတိစသဖြင့်ဟောကြားထားတာရှိသည့်အတွက်ကြောင့်အလိုအလိုရှိမိသားစုတွေနဲ့ဓမ္မမိတ်ဆွေတရားနာပိဋကတွေဒေနီယာပဲရောက်ရောက်ဘေဘဝပဲရောက်ရောက်အတတ်နိုင်ဆုံးမိမိတို့ကအဓိပတိစိတ်ထားမျိုးတာဝေးပြီးတော့ကျွမ်းစားရင်အောင်မြင်နိုင်တယ်ဆိုတာလေးကိုသိစေခြင်းမျိုးလို့အောင်မြင်ကြောင်းဤလံကောင်းတရားနဲ့ဟုတ်ပြီလေကျေးဇူးပြုပေးတယ်ပါတရားလေအဓိပတိစိတ်ထားတရားတော်အဲ့တော့ဥရှင်လေးကတရားနာပရိသတ်ပြေဖို့အားလုံးအောင်မြင်ရင်ပါစိတ်ထားအဓိပတိစိတ်ထားရမယ်ဆိုတာလေးကိုသိစေခြင်းလို့ဘုံဘုံမောဒနာတရားလေးနဲ့ကျေးဇူးပြုပေးပါလေဒီမောဒနာတရားလေးကိုနာယူခြင်းယူပြီးတော့အလိုရှင်မိသားစုတွေကိုတရားနာပရိသတ်တွေကိုအလုံးရှင်ဤမှာဆက်ယူတည်းရှိကြပါစေ။အနာယောဂါတွေမှန်သမျှလေးပြင်းရှင်းကြပါစေ။ဤထမကကျမ်းမှာဤထမကချမ်းသာကြ၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရန်အမှန်မြတ်နေဗန်ကိုတင်းညင်းစွာမျက်မှောက်ပြုနိုင်ကြသည့်ဘဝကိုအောင်မြင်အောင်တည်ဆောက်နိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ကြီးဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမာဒိနံမမိမလေယောမပေါ်မတန်ထတန်သောအပမာရတတိတရားချင်းတံပါဒိဋ္ဌကိုစီကိုငှပြေဆုံးနိုင်ကြပါစေကုန်တည်း